ဒီ video လေးမှာတော့ကျွန်တော်တို့ဒီ Excel ထဲမှာ product function နဲ့ sum function တွဲပြီးတော့ကျွန်တော်တို့အသုံးပြုတဲ့နည်းလမ်းကိုလေ့လာကြည့်ကြမှာဖြစ်ပါတယ်။ Okay အဲ့တော့တို့ရဲ့လုပ်ငန်းလုပ်ဆောင်ပုံလေးကိုကျွန်တော်တို့ပထမဆုံးလေ့လာကြည့်မယ်။ The product function product ဆိုတာကမြောက်ဖြစ်ပါတယ်။အဲ့တော့ product function က multiply ဆိုတာမြောက်တာ all the number เนาะကဏ္ဍတွေအားလုံးကိုမြောက်လိုက်တာ given as argument တွေအဖြစ်ကျွန်တော်တို့ထည့်ပေးလိုက်တဲ့ကဏ္ဍတွေကိုမြောက်တာဒီ function တွေကိုကျွန်တော်တို့ကဏ္ဍတွေထည့်ပေးလိုက်တဲ့အခါမှာ product function ကသူ့လိုမြောက်တဲ့လုပ်ငန်းစဉ်ကိုလုပ်တာဖြစ်ပါတယ် and return the product ရလာတဲ့ဒီမြောက်လက်ကိုသူဖော်ပြပေးတယ်နောက်တစ်ခု sum function ဆိုတာတော့ဒါ sum ဆိုတာပေါင်းတာเนาะ added all the number เนาะကိန်းတွေအားလုံးကိုပေါင်းတယ် given as argument အဖြစ်ကျွန်တော်ထည့်ပေးလိုက်တဲ့ကဏ္ဍကိန်းအားလုံးကိုပေါင်းပေးတယ် and return the result ရလက်ကိုဖော်ပြပေးတယ်ဆိုတော့ကကျွန်တော်တို့ကဒီမှာ formula လေးရေးပြထားတယ် product ရဲ့နောက်မှာကျွန်တော်တို့ကလျက်က open brackets ပြီးရင်ကြိုက်တဲ့ကဏ္ဍတွေထည့်မြောက်လို့ရတယ် number 1 number 2 number 3အစသဖြင့်ကဏ္ဍတွေကိုထည့်မြောက်လို့ရတယ်နောက်တစ်ခုက sum function ဆိုလည်းအတူတူပဲ sum ရဲ့နောက်မှာ argument တွေမှာ number 1 number 2 number 3ဆိုပြီးတော့ထည့်မြောက်ပေးလို့ရတယ်ဆိုတော့ကျွန်တော်တို့ကဒီ formula တစ်ခုတွဲပြီးတော့ဘယ်သူတွေအသုံးပြုလို့ရလဲဘယ်နေရာမှာအသုံးပြုလို့ရလဲဆိုရင်ကျွန်တော်တို့ကကုန်စုံဆိုင်တွေ store ဆိုင်တွေစိုက်တဲ့ပြင်ဒါဈေးဆိုင်တွေပေါ့เนาะဒီနေရာတွေမှာကျွန်တော်တို့က voucher လေးတွေเนาะ Excel ထဲမှာ voucher စင်းစရာလေးတွေလုပ်မယ်ဆိုရင်ကျွန်တော်တို့က company တစ်ခုဝယ်လိုက်တာနဲ့သူ့ရဲ့အရေးအတွက်ရဲ့သူ့ရဲ့တန်ဖိုးရဲ့ကိုကျွန်တော်တို့ကတခါတည်းရိုက်ထည့်လိုက်တာနဲ့သူစုစုပေါင်းတန်ဖိုးဘယ်လောက်ဆိုတာကိုထွက်လာအောင်ကျွန်တော်တို့ဒီသုံးလို့ရပါတယ် formula ရေးပြီးထားလို့ရပါတယ်အဲ့တော့ voucher design တစ်ခုဆွဲထားမယ်voucher design ထဲမှာပစ္စည်းအမျိုးမျိုးတွေရှိမယ်ပြီးရင်ကျွန်တော်တို့အရေးအတွက်တွေရှိမယ်သူတစ်ခုချင်းစီရဲ့တန်ဖိုးတွေရှိမယ်အဲ့တော့ဒီတန်ဖိုးတွေကိုကျွန်တော်တို့ကစုစုပေါင်းကျွန်တော်တို့ဒီတန်ဖိုးတွေတွက်ထုတ်ခြင်းတဲ့အခါမှာเนาะပစ္စည်းတစ်မျိုးချင်းစီရဲ့တန်ဖိုးကဘယ်လောက်เนาะပစ္စည်းစုစုပေါင်းရဲ့တန်ဖိုးအားလုံးကဘယ်လောက်စသဖြင့်ဒါမျိုးတွက်ထုတ်ခြင်းတဲ့အခါမှာကျွန်တော်တို့ကဒီ sum function နဲ့ product function ကိုတွဲပြီးတော့ကျွန်တော်တို့ကသုံးလို့ရပါတယ်ကျွန်တော်တို့ကဒီအပေါင်းအမြောက်လုပ်တဲ့နေရာမှာကျွန်တော်တို့က methods မျိုးနဲ့လုပ်လို့ရပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီမြောက်တဲ့နေရာမှာဒီမြောက်ချင်တဲ့ဒီကဏ္ဍတွေဆဲခွက်တွေကိုဒါတိုင်းမြောက်တယ်လို့ကျွန်တော်တို့ကဒီ product ဆိုတဲ့ function တွေကိုသုံးပြီးတော့လည်းမြောက်ပြီးလို့ရပါတယ်ဆိုတော့ဒီကဇာတ်လေးမှာဒါဇာတ်နှစ်မျိုးလေးအဖြေနှစ်မျိုးလေးထွက်ပြမယ်အဖြေကတော့အတူတူပဲဖြစ်မယ်နီလန် method 1နဲ့ method 2ဆိုပြီးတော့နှစ်မျိုးသုံးပြမယ်အဲ့တော့ပထမဆုံး method 1ကတော့ကျွန်တော်တို့ရိုးရိုး cell တွေကိုမြောက်ပြီးတော့အဖြေရှာမယ်ပြီးရင်အဲ့ဒီ cell တွေကိုပဲကျွန်တော်တို့ကတစ်ခုချင်းစီကိုလိုက်ပေါင်းပြီး total amount ထပ်ပြီးပြီဒါကကျွန်တော်တို့ function မသုံးမဲနဲ့ဒီမြောက်တဲ့နည်းပေါ့နော် function မသုံးမဲနဲ့ပေါင်းတဲ့နည်းဒီနည်းလမ်းကို method 1အနေနဲ့လေ့လာကြည့်ကြမယ် okay အဲ့တော့ကျွန်တော်တို့ကဒီမှာဒီစင်းလေးတစ်ခုရှိတယ်နော်ကျွန်တော်တို့ကဒီစာရေးကိရိယာအယောင်ဆိုင်ရဲ့စင်းလေးပေါ့ဒီစင်းမှာဆိုရင်ကျွန်တော်တို့ကစာအုပ်တွေခဲရနေခဲပြက်တွေစိုက်တဲ့ပြင်သူ့ရဲ့ဒီစာရေးကိရိယာနဲ့ဆက်ဆက်တဲ့ပစ္စည်းတွေကျွန်တော်တို့ရောင်းရတယ်ရောင်းရတဲ့အခါမှာသူရောင်းရတဲ့ပစ္စည်းအရေးအတွက်ရှိတယ်ရောင်းရတဲ့တခုချင်းစီရဲ့တန်ဖိုးရှိတယ်အဲ့တော့9ခုရောင်းရင်900နဲ့ဆိုရင်ဘယ်လောက်ထွက်မလဲဆိုတော့ကျွန်တော်တို့တွက်ချင်တယ်ဆိုတော့ဒါကကျွန်တော်တို့ညီမချင်းရေးမယ် formula ဆိုညီမချင်းကနေစတယ်เนาะဒါအများနဲ့မှတ်ထားပါ formula ရေးလိုက်ညီမချင်းကနေစတယ်ပြီးရင်ကျွန်တော်တို့ကဒီရောင်းချင်တဲ့ quantity အကွက်ကိုကျွန်တော် select မှတ်လိုက်ရင်ဒီမှာ C11 ဆိုပြီးပေါ်လာတယ်ပြီးရင်ကျွန်တော်တို့ဒီ keyboard ကနေပြီးတော့ဒီအမြောက်တင်ကြတာ extra right လို့ခေါ်တယ်เนาะဒီ extra right ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါနှိပ်ပြီးရင်နောက်တစ်ခု price အောက်ကကျွန်တော်တို့900ဆိုတဲ့10ခွက်ရှိတဲ့900နဲ့မြောက်9နဲ့900နဲ့မြောက်ပြီးတော့ကျွန်တော်ဒီနေရာကိုအဖြေထုတ်ပေးမယ်โอเคဒါဆိုရင်ဒီမှာ2500ဆိုပြီးတော့ကျွန်တော်တို့ရပါတယ်ဒါကကျွန်တော်တို့ဒီ10ခွက်တွေကိုဒါတိုင်းမြောက်ပြီးတော့ကျွန်တော်တို့ဒီ result ကိုတွက်ထုတ်ရဖြစ်ပါတယ်ကျွန်တော်တို့ဒီ function မသုံးသေးဘူး product function မသုံးသေးဘူးအဲ့လိုပဲနောက်ဒီအရာတွေကိုလည်းဒါ formula ကျွမ်းကျင်တောင်းလိုက်ပြီးတော့ရေးကြည့်ပါညီမချင်းရေးမယ်ပြီးရင် quantity ရှိတဲ့ set ကို select မှတ်မယ်ပြီးရင် keyboard ကနေပြီးတော့ extra right ပြီးတော့ကျွန်တော်တို့ keyword star ပုံစံလေးကိုနှိပ်လိုက်နှိပ်ပြီးရတဲ့ price အောက်က set ကိုနှိပ်ပြီးတော့ကျွန်တော်တို့ enter ခေါ်ကြည့်လိုက်တာ ਨੇ သူ့ရဲ့ဒီ Excel ကနေပြီးတော့သူရေးထားတဲ့ကျွန်တော်တို့ program logic code ထဲကိုဝင်တော့ပြီးတော့သူက auto ကျွန်တော်တို့ဖြေကို drop ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒါတစ်ခုရေးထားပြီဆိုရင်ကျန်တဲ့ဟာတွေကိုကျွန်တော်တို့ကဒီအောက်ကိုဆွဲချလိုက်တာ ਨੇ เนาะဒီအောက်ကနေကျွန်တော်တို့ formula တစ်ခုကိုယူပြီးတော့ဆွဲချလိုက်တာ ਨੇ ဒီအရာတွေအားလုံးဟာသူ့လိုအလုပ်လုပ်သွားလိမ့်မယ်အဲ့တော့ကျွန်တော်ဒီကနေဆွဲချကြည့်လိုက်မယ်
ဒီတစ်ခုပေါ့နော်ဒီ set တစ်ခုကျွန်တော်တို့ formula ရေးထားတော့ဒီမှာ formula လေးပေါ်နေရယ် set တစ်ခုရယ်ကျွန်တော်တို့ဒီညာဘက်အောက်တောင်နာလေးမှာကျွန်တော်တို့ချက်ကျွန်တော်တို့ mouse ကလေးကိုတင်လိုက်ပါနော်ဒီမှာအနီးကဆွဲပြမယ်အဲ့တော့ဒီအပေါင်းပုံစံလေးနော်မတူဘူးเนาะကျွန်တော်တို့ mouse ကိုရွှေ့လိုက်တာအခါမှာအပေါင်းပုံစံလေးကမတူဘူးအပေါင်းပုံစံအမဲရောင်လေးဖြစ်နေတာเนาะအဲ့လိုဖြစ်နေပြီဆိုရင်ကျွန်တော်တို့ကိုယ့်ရဲ့ mouse ကိုဖြည့်ပြီးတော့အောက်ကိုဆွဲချလိုက်โอเคကိုလိုချင်တဲ့လောက်ရှိရင်လွှတ်လိုက်လို့ရပြီဒါဆိုရင်စက်ကွက်တိုင်းဟာကျွန်တော်တို့ပုံစံကြီးချိန်ပြီးသားဖြစ်တာမှာဖြစ်ပါတယ်စက်ကွက်တိုင်းကိုလိုက်ပြီးတော့ထောက်ကြည့်လိုက်တဲ့အခါမှာဒီမှာကျွန်တော်တို့ကပုံစံကြီးတွေကိုဝင်သွားတာဖြစ်ပါတယ်ဒါကကျွန်တော်တို့ဒီစက်ကွက်တွေကိုဓာတ်ရိုက်မြောက်ပြီးတော့ကျွန်တော်တို့ဒီ formula ဖန်တီးလိုက်တာဖြစ်ပါတယ်အဲ့လိုပဲကျွန်တော်တို့ amount เนาะတိုတယ် amount ရခြင်းနဲ့ဆိုရင်ကျွန်တော်တို့ကညီမျှခြင်းဆိုပြီးတော့ပေါင်းခြင်းနဲ့ဆိုရင်ဒီ set ခွက်တွေကိုကျွန်တော်တို့လိုက်ပေါင်းပေးလို့ရတယ်เนาะဒီမှာ set ခွက်တစ်ခွက်ကိုနှိပ်မယ်ပြီးရင်ဒီဘုတ်ကအပေါင်းကိုနှိပ်မယ်နောက် set ခွက်တစ်ခွက်ကိုနှိပ်မယ်အပေါင်းအဲ့လိုနှိပ်သွားလိုက်โอเคဆုံးပြီဆိုရင်ဒါအနာခောက်ကြည့်လိုက်ဒါဆိုရင်ဒီမှာစုစုပေါင်းငွေပမာဏအမောက်တစ်ခုရလာလိမ့်မယ်ဒါကကျွန်တော်တို့ formula ကိုသုံးတာမဟုတ်ဘဲနဲ့ set ခွက်တွေကိုဓာတ်ရိုက်ပေါင်းပြီးတော့ကျွန်တော်တို့အဖြေရှာဖြစ်ပါတယ်โอเคဟုတ်ပြီအခုဒီဗီဒီယိုလေးရဲ့အဓိကအကြောင်းအရာဖြစ်တဲ့ကျွန်တော်တို့ function ကိုသုံးမယ်เนาะ product function နဲ့ sum function ကိုသုံးကြည့်ပြီးတော့ကျွန်တော်တို့ကဒီ voucher လေးတွေဘယ်လိုချိန်မလဲเนาะအဲဒါကျွန်တော်တို့ကဒါဒီ method 1ကိုစင်ပြတဲ့နည်းလမ်းကိုသုံးလို့ရတယ်เนาะဒီက method 2ကိုကျွန်တော်တို့သုံးကြည့်တော့မယ်အဲ့တော့သုံးကြည့်မဲ့နေရာမှာကျွန်တော်တို့ကဒီအခုကျွန်တော် mouse တင်ထားတဲ့နေရာလေးမှာ formula ရေးလိုက်တာနဲ့ဒီအောက်ကเนาะအကုန်လုံးသူတို့သက်ဆိုင်ရာအကွက်တွေကိုမြောက်ချင်တဲ့အခါမှာတပြိုင်နက်เนาะ formula ရေးပြီးသားဖြစ်တော့အောင်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဒီနီလန်းလေးပို့လာမှာဖြစ်တဲ့အတွက်အာရုံစိုက်ပြီးတော့ကျွန်တော်တို့ကနားထောင်ကြည့်လိုက်โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့ကအခုအကုန်လုံးကိုမြောက်ချင်တယ်ဒီမှာ10ပစ္စည်း10မျိုးရှိเนาะပစ္စည်း10မျိုးလုံးရဲ့ method 2ဆိုတဲ့အောက်ကကျွန်တော်တို့ set ခွက်တွေကိုမြောက်ချင်တာဖြစ်တဲ့အတွက်ဒီ set ခွက်တွေကိုကျွန်တော်တို့ select မှတ်လိုက်ပါโอเคဒီမှာ select မှတ်လိုက်ပြီ select မှတ်တယ်ဆိုတာကကျွန်တော်တို့ mouse ကကျွန်တော် left click ကိုနှိပ်ပြီးတော့အောက်ကိုဆွဲချလိုက်တာဖြစ်ပါတယ်โอเคအဲ့လို formula တစ်ပြိုင်နဲ့ပေါ်ခြင်းနဲ့ကျွန်တော်တို့ set ခွက်တွေကို select မှတ်ပြီးပြီဆိုရင်တော့ကျွန်တော်တို့ keyboard ကနေပြီးတော့ control G ကိုနှိပ်လိုက်ပါโอเคနှိပ်လိုက်ရတဲ့အခုလိုကျွန်တော်တို့က go to box လေးပေါ်လာလိမ့်မယ်ပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီ go to ကနေပြီး special ဆိုတဲ့ tag လေးကိုတစ်ချက်ထပ်နှိပ်မယ် special ဆိုတဲ့ tag လေးကိုထပ်နှိပ်ပြီးတော့ကျွန်တော်တို့ဒီကနေပြီးတော့ BLENKS brand ဆိုတာလေးကိုကျွန်တော်တို့ချက်နှိပ်မယ်နှိပ်ပြီးရင် OK ကိုထပ်နှိပ်မယ်โอเคထပ်နှိပ်ပြီးရင်ကျွန်တော်တို့ဒီမူလမျက်နှာပြင်ကိုပြန်ရောက်သွားမယ်အဲ့မှာကျွန်တော်တို့တခြားနေရာတွေကိုဘာမှမနှိပ်တော့ဘူးမနှိပ်ဘဲနဲ့ကျွန်တော်တို့ formula တန်းရေးမှာဖြစ်တယ်နော် formula တန်းရေးမှာဆိုတော့ကျွန်တော်တို့အပေါ်ဆုံးအကွက်ကနေစရေးမှာဖြစ်တဲ့အတွက် formula ရေးတာနဲ့ဒီအပေါ်ဆုံးအကွက်ကနေစဝင်သွားလိမ့်မယ်စဝင်သွားပြီဆိုတာနဲ့ကျွန်တော်တို့ကဒီ formula စရေးမယ် formula ရေးတိုင်းညီညာချင်းကနေစတယ်ပြီးရင်ကျွန်တော်တို့သုံးမဲ့ function က product function ဖြစ်တယ် DOCT product ဆိုပြီးဖွင့်စားပြီးရင်သူ့ရဲ့ဒီအောက်က function type လေးပေါ်လာတယ်ဒီမှာ number 1 number 2 size တဲ့ပြင်ကိုမြောက်ချင်တဲ့အရာတွေထည့်ပေးရမှာဖြစ်တဲ့အတွက်ဒီ quantity အောက်က set ခွက်ကိုယူလိုက်မယ်နော်အဲ့တော့ set ခွက်ကိုယူပြီးအမြောက်တင်သေးတာမသုံးဘူးဒီမှာကကျွန်တော် function ကိုသုံးနေရဖြစ်တဲ့အတွက် comma ကိုသုံးမယ်ပြီးရင် number 2ကိုယူမယ်ပြီးရင်ခွင်ပိတ် okay ဟုတ်ပြီကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ကဒီအောက်ကအကွက်တွေ slashing ဝင်နေတဲ့အကွက်တွေပါတခါတည်းကျွန်တော်တို့မြောက်ပြီးသားဖြစ်ချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီတစ်ချောင်းလေးနဲ့ရေးပြီးတော့မြောက်ပြီးသားဖြစ်ချင်တာဖြစ်တဲ့ keyboard ကနေပြီးတော့နောက်တဲ့ keyboard ကနေပြီးတော့ control ရဲ့ enter ရဲ့တွဲနှိပ်လိုက်ပါเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာအကွက်အားလုံးကျွန်တော်တို့ကသူ့တန်ဖိုးအတိုင်းပဲเนาะသူ့တန်တန်းပေါ့เนาะရှေ့မှာရှိတဲ့တန်တန်းမှာရှိတဲ့ကျွန်တော် quantity price ရဲ့တန်ဖိုးတွေကိုမြောက်ပြီးတော့ကျွန်တော် formula ဝင်သွားတာဖြစ်ပါတယ်ဒါဟာကျွန်တော်တို့ဒီတူညီတဲ့ formula တွေကိုတပြိုင်နက်ရေးချင်တဲ့အခါမျိုးမှာကျွန်တော်တို့အသုံးပြုလို့ရပါတယ်โอเคဟုတ်ပြီကျွန်တော်တို့ဒါဒီ formula တပြိုင်နက်ဝင်အောင်လုပ်တဲ့နည်းလမ်းလေးကိုဒါအာရုံစိုက်ပြီးတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်တော့အဆင်ပြေမှာဖြစ်ပါတယ်ဟုတ်ပြီပြီးရင်ကျွန်တော်က total စုစုပေါင်းကိုလည်း function သုံးမယ် equal sum function သုံးမှာဖြစ်ပါတယ် sum sum all ဆိုပြီးတော့ကျွန်တော်တို့က number 1 number 2ဆိုပြီးတော့ခဏနေရာပြောတယ်ကျွန်တော်တို့ကဒီဟာကို click comma ဒီ cell ကို click comma ဒီ cell ကို click လို့လည်းရေးလို့ရတယ်ဒါမှမဟုတ်အကုန်လုံးပေါင်းမှာဖြစ်တဲ့ဒီ cell rate ကြီးတစ်ခုလုံးကိုကျွန်တော်တို့ယူလိုက်လို့ရတယ် okay ဒါဆိုရင် F11 เนาะဒါ full column F20 ဆိုပြီးတော့သူ cell quad တွေကိုယူပေးတယ်ပြီးရင်ကျွန်တော်တို့ကပြီးပြီဆိုရင်
win big ဆိုပြီးတော့အနာခေါက်လိုက်တာနဲ့နှစ်ခွန်50ဆိုတဲ့စုစုပေါင်းတိုးတဲ့အမောင်းတန်ဖိုးရရှိလာမှာဖြစ်ပါတယ် okay ဒါကတော့ကျွန်တော်တို့ကဒီ product function နဲ့နော် sum function ကိုသုံးပြီးတော့ကျွန်တော်တို့ဒီ voucher တွေမှာ auto ကျွန်တော်တို့ကကဏ္ဍပြောင်းလိုက်တာနဲ့နော်နောက်ကတန်ဖိုးတွေက auto ပြောင်းအောင်ကျွန်တော် formula ချိန်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာဒီ quantity ရေတွက်လေးတွေကျွန်တော်ပြောင်းကြည့်မယ်စာအုပ်10အုပ်ရောင်းရတယ်ဆိုရင်ကျွန်တော်ပြောင်းကြည့်ခုနောက်ကတန်ဖိုးကလည်းနော်10အုပ်ရဲ့တန်ဖိုးဒီ9000ဆိုပြီးပြောင်းတော့မှာဖြစ်ပါတယ်ပြောင်းသွားတာနဲ့အများဒီအောက်ကစုစုပေါင်း total တွေလည်းပြောင်းသွားမှာဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်တို့ဒီ correction ဆိုရင်ခုတရားရောင်းရတယ်ဆိုပါစို့ဆိုတော့လူနဲ့သက်ဆိုင်ရာကျွန်တော်တို့တန်ဖိုးတွေကပြောင်းပြီးတော့နောက်ကစုစုပေါင်းတန်ဖိုးတွေလိုက်ပြီးပြောင်းသွားမှာဖြစ်ပါတယ် okay ဒါဆိုရင်တော့ကျွန်တော်တို့ကဒီ product function နဲ့ sum function ရဲ့အသုံးပြုပုံနဲ့အလုပ်လုပ်ပုံကိုနားလည်ပေါ်ပေါက်မယ်လို့ထင်ပါတယ်ဒီဗီဒီယိုမှာဆိုရင်ကျွန်တော်တို့ method 1 method 2ဆိုပြီးတော့နည်းလမ်းတစ်ခုလေ့လာကြရရတယ်အချုပ်ပြောရမယ်ဆိုရင် method 1ကတော့ဒါတိုင်းကျွန်တော်တို့အမြောက်တင် data တွေအပေါင်းတင် data တွေကိုသုံးပြီးတော့ကျွန်တော်တို့ဒါတွက်ထုတ်ခဲ့တာဖြစ်ပါတယ် method 2ကတော့ကျွန်တော်တို့ကဒီ function တွေဖြစ်တဲ့ကျွန်တော်တို့ဒီ function ရဲ့အလုပ်လုပ်ပုံတွေကိုသုံးပြီးတော့ကျွန်တော်တို့လေ့လာကြရတာဖြစ်ပါတယ် okay ဒါဆိုရင်ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရနာပါတယ်နောက်ကမှလည်းကျွန်တော်ဗီဒီယိုတက်တင်တိုင်းသိရှိနိုင်ဖို့လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးထားဖို့နဲ့ notification ခေါင်းလောင်းလေးကိုနေပြီးထားဖို့တောင်းဆိုအပ်ပါတယ်